မှတ်ထားပါကိုဘဝရဲ့အကောင်းဆုံးအချိန်တွေကရောက်မလာသေးဘူးဆိုတာကိုအဲ့တော့မကြခင်မှာကိုဘဝရဲ့အကောင်းဆုံးအချိန်တွေရောက်လာလိမ့်မယ်ကိုကကြိုတင်ပြင်ဆင်ထားဖို့လိုတယ်လူတယောက်ဟာကို့အတွက်ဘယ်လိုလူမျိုးဖြစ်တယ်လဲကို့အတွက်စိတ်မှန်သလားမစိတ်မှန်ဘူးလားဆိုတာကိုအချိန်ကဖော်ထုတ်ပြသွားလိမ့်မယ်ဆိုလိုတာကလူတယောက်နဲ့အကြာကြီးပေါင်းလိုက်တဲ့အခါမှာအချိန်ကြီးကြာသွားတဲ့အခါမှာသူ့ရဲ့အကြောင်းကိုကိုယ်တိုင်သိလာတယ်တည်တည်ငြိမ်ရှိပါအရင်တုန်းကလည်းဖြတ်တန်းခဲ့ဘူးတာပဲအခုလည်းအေးအေးဆေးဆေးဖြတ်တန်းသွားနိုင်မယ်လို့ယုံကြည်ထားပါအဲ့လိုမှမဟုတ်ရင်ပြင်ပန်းလိမ့်မယ်ပိုင်ဆိုင်မှုတွေထံအတွေ့အကြုံတွေကိုပို့ပြီးတော့မှတံပိုးထားပါ။ဘာကြောင့်လဲဆိုတော့ပိုင်ဆိုင်မှုတွေဆုံးရှုံးသွားရင်တောင်မှအတွေ့အကြုံတွေကကိုနဲ့အတူတူကြံခဲ့မှာ။အဲ့ဒီအတွေ့အကြုံတွေကိုအသုံးချပြီးတော့မှပိုင်ဆိုင်မှုတွေရှိလာအောင်လွယ်လွယ်ကူကူလုပ်လို့ရတယ်။ဘဝမှာအမှတ်တရလို့ခေါ်တဲ့ memories လေးတွေဟာစစ်မှန်တဲ့ရှင်နာရီပဲကိုကိုချစ်မြတ်နိုးတဲ့သူတွေအများကြီးပါဒီတော့ကိုကိုမုန်းနေတဲ့သူတွေအပေါ်မှာအာယုံမဆိုင်ဖို့လိုတယ်ကိုကိုချစ်တဲ့သူတွေအပေါ်မှာအာယုံမဆိုင်ဖက်နဲ့ကိုကိုမုန်းနေတဲ့သူတွေအပေါ်မှာသာအာယုံဆိုင်လိုက်မယ်ဆိုလို့ရှိရင်ဘဝကြီးကတိတ်ကိုပင်ပန်းစေရလိမ့်မယ်အောင်မြင်နိုင်ခြင်းလည်းနည်းလိမ့်မယ်ကိုဖြစ်ရှင်တဲ့ဘွားတစ်ခုကိုရဖို့အခုအချိန်မှာတော့မိမိန်ကောင်းမိမိန်နေပါလိမ့်မယ်။ဒါပေမဲ့အချိန်ကြလာရင်တော့ရှင်းရှင်းလင်းလင်းကြီးကိုမြင်ရမှာပါ။ကျမကြီးကောင်းမွန်ခြင်းဆိုတာကချမ်းသာကြွယ်ဝခြင်းတစ်မျိုးပဲ။ဒီတော့ကိုယ့်ရဲ့ခန္ဓာကိုယ်ကယူဆိုင်ပါ။ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုလည်းကယူဆိုင်ပါ။ချို့ရရီကိုပြန်လဲတော့ပြန်မနေပါနဲ့တိတ်တိတ်ကလေးပဲနေပြီးတော့ဖြတ်တန်းပြန်လိုက်စမ်းပါ။ဘာကြောင့်လဲဆိုတော့တချို့ရရီကပြန်လဲတော့ပြန်နေဖို့အတွက်မထိုက်တက်လို့ပဲ။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများဖြစ်ပါတယ်။ကျွန်တော်လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါ